เนาะ I love you Lisa ตัวရှိတယ်အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ final file ကိုဘယ်လိုမျိုး uncrate လုပ်မလဲအဲ့ဒီ uncrate လုပ်ထားတဲ့ file ကို decrate ဘယ်လိုမျိုးပြန်လုပ်ကြမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးมาဖြစ်ပါတယ်ဘာကြောင့်ကျွန်တော်တို့ uncrate လုပ်တဲ့နာလဲဆိုတော့ကျွန်တော်တို့ရဲ့ computer ထဲမှာလူသိမခံနိုင်တဲ့အချက်လက်တွေရှိရဆိုရင်အဲ့ဒီဟာတွေကိုကျွန်တော်တို့ uncrate လုပ်တင်ပါတယ်။ဘာကြောင့် uncrate လုပ်တင်တာလဲဆိုတော့တခြားလူကကျွန်တော်တို့ရဲ့ computer ကိုသုံးနေအဲ့ဒီ file တွေကိုသူကမတော်တဆဝင်ဖတ်လိုက်တယ်ဆိုရင်တော့မှကိုယ့်ရဲ့လူသိမခံနိုင်တဲ့ information တွေကအလွယ်တကူသိသွားနိုင်တယ်ပေါ့နော်။အဲ့ဒါကြောင့်တခြားလူတွေအလွယ်တကူဝင်ဖတ်လို့မရအောင်ကျွန်တော်တို့ရဲ့ဒီ computer ကြီးပျောက်သွားခဲ့မယ်ဆိုရင်တော့မှအချက်လက်တွေအလွယ်တကူမပေါက်ကြအောင်လို့ကျွန်တော်တို့ရဲ့အရေးကြီးတဲ့ data တွေကိုကျွန်တော်တို့ uncrate လုပ်တင်ပါတယ်။ကျွန်တော်ဒီမှာပြောပြမယ်ဒီ uncrate လုပ်တဲ့ပုံစံအရင်ကရိုးရှင်းတယ်ပေါ့နော်။ကျွန်တော်တို့ Kali Linux မှာအဲကျွန်တော်တိုးလေးတစ်ခုတုံးလိုက်တာနဲ့ကျွန်တော်တို့ uncrate decrate လုပ်လို့ရပြီပေါ့နော်ဒီမှာတစ်ခုထပ်ပြောချင်တာက aggregation နည်းပညာတွေဆိုတာကျွန်တော်တို့အရင်ကိုကျေပြတ်ပါတယ် aggregation algorithm တွေဆိုတာလည်းအများကြီးရှိပါတယ်အဲကျွန်တော်ဒီမှာပြောပြလိုက်လို့ဒီရလေးကိုအရင်ရိုးရှင်းတယ်လို့တော့မထင်နဲ့ပေါ့နော်ဒါကကျွန်တော်တို့လူတိုင်းလိုက်ပြီးတော့အလွယ်တကူစမ်းလို့ရအောင်လုပ်ပြပေးခြင်းပဲဖြစ်ပါတယ် Okay ဒါဆိုရင်တော့ကျွန်တော်တို့ဘယ်လိုမျိုးအလွယ်ကူဆုံး uncrate လုပ်မလဲဆိုတာကိုတစ်ချက်ကြည့်ကြည့်ရအောင်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ကသုံးမဲ့တိုးနာမည်ကဘာလဲဆိုတော့ CCRYPT လို့ခေါ်တယ်။အဲတကယ်လို့အဲ့တိုးမရှိသေးဘူးဆိုရင်ကျွန်တော်တို့ကဒီ install လုပ်ဖို့လိုအပ်တယ်ပေါ့နော်။မသုံးလို့ရတဲ့ဟာတွေကအများကြီးရှိတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ကဒီမှာအလွယ်ကူဆုံးအယူရှင်းဆုံးနည်းလမ်းတစ်ခုပဲပြမယ်။ကျန်တာတွေကကိုယ့်ကိုစမ်းကြည့်မယ်ပေါ့နော်။ Okay အဲ့တော့ကျွန်တော်တို့ကဒီ install လုပ်မယ်ဆိုရင်သူ့မှာဒီလိုမျိုး APT install နဲ့နေတွင်လို့ရဘာမှတခြား repo တွေကတော့ down ဆရာမလို့ CCRYPT ဆိုပြီးတော့ကျွန်တော် install လုပ်လိုက်မယ်ဆိုရင်ကျွန်တော်ရပြီပေါ့နော်ကျွန်တော်တော့ install လုပ်ပြီးသားဒီမှာကျွန်တော်ပြန်လုပ်ပြမယ်နောက်ကျွန်တော်ဒီမှာ install လုပ်ပြီးသားပေါ့နော် okay အဲ့တော့အဲ့ဒါကိုကျွန်တော်တို့ကဘယ်လိုမျိုးလုပ်မလဲဆိုတော့ကျွန်တော်တို့ find the file အရင်ဆုံးစောက်လိုက်မယ်ကျွန်တော်ဒီမှာဘာရှိလဲဆိုတော့ဘာမှမရှိဘူးအဲ့တော့ကျွန်တော် test file နဲ့ define စောက်လိုက်မယ်ပေါ့နော်အဲ့တော့nano နဲ့စောက်လိုက်မယ် nano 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 မှာDSC test.txt ဆိုပြီးတော့ကျွန်တော် file တစ်ပိုင်းဆောက်လိုက်မယ်အဲ့ဒီ file ထဲမှာဘာရေးလိုက်မလဲဆိုတော့ I love you ပေါ့ I love you I love you Lisa ပေါ့ okay I love you Lisa လို့ရေးလိုက်မယ် okay control h y enter နဲ့ save လိုက်မယ် okay ls ကိုကြည့်မယ်ကျွန်တော် test test.txt ပေါ်လာပြီအဲ့တော့ cat နဲ့ကျွန်တော် test.txt ကိုဖွင့်ကြည့်လိုက်မယ်နော် I love you Lisa သွားရှိတယ်အဲ့ file ကိုကျွန်တော်တို့ကလူတိုင်းဝင်ဖတ်လို့ရနေတာကြီးเนาะတခြားလူတရားကိုကျွန်တော်တို့ရဲ့ computer ကိုသုံးနေလဲဒီဟာကြီးကိုဘာကြီးလဲဆိုပြီးကျွန်တော်ဖွင့်ဖတ်လိုက်တဲ့ခါကျရင်ဒါကြီးပေါ်နေမှာအဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးအလွယ်ကူဆုံးဖွင့်ဖတ်လို့မရအောင်ကျွန်တော် uncrate လုပ်ကြမယ်အဲ့တော့ခုနတူနဲ့ကျွန်တော် uncrate လုပ်မယ် CCRYPT နဲ့ uncrate လုပ်မယ်ပေါ့နော်ဒီမှာကျွန်တော် -h နဲ့ခေါ်ကြည့်လိုက်မယ်အလွယ်ကူဆုံးဘယ်လိုမျိုးသုံးလို့ရမလဲပေါ့ဒီမှာဆိုရင်ရှင်းတယ် uncrate ဆို -e ပေါ့နော် decrate လုပ်မယ်ဆိုကျွန်တော် -t ဒါလေးပဲသိအောင်နဲ့ကျွန်တော်တို့ကသုံးလို့ရတယ်โอเคအဲ့တော့ဘယ်လိုသုံးလဲကျွန်တော်တစ်ချက်ကြည့်ကြည့်အောင် CCRYPT ပြီးကြရင်ကျွန်တော်တို့ uncrate လုပ်မယ် file ထည့်ရပါမယ် sorry ကျွန်တော် .e ရင်ထည့်ရမယ်ကျွန်တော် uncrate လုပ်မယ်ဆိုတော့ပြီးကြရင်ကျွန်တော်တို့ကဒီမှာtest.txt ရှိမယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က uncrate လုပ်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာ password ရိုက်ထည့်ရမယ်ကြိုက်တဲ့ password ထည့်ကျွန်တော်ကတော့1 2 3လို့ပဲထည့်လိုက်မယ်လွယ်အောင်လို့ပေါ့နော်နောက်တစ်ခါထပ်ထည့်မယ် 1 2 3ပေါ့ password ကိုရှေ့ရှေ့ပေးပေါ့နော် permission တိုင်းဖြစ်နေအဲ့တော့ sudo ပေါ့1 2 3 1 2 3 okay ဒါဆိုရင်ကျွန်တော်တို့က uncrate လုပ်တာပြီးသွားပြီပေါ့နော် okay အဲ့ဒါဆိုကျွန်တော်တို့ file ကိုပြန်ကြည့်ကြည့်အောင်ဘယ်လိုဖြစ်သွားပြီလဲဆို test.txt.cpt ဆိုတာလေးတစ်ချက် extension တစ်ခုထပ်တိုးလာတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ဖွင့်ကြည့်မယ် test.txt ဆိုတာမရှိတော့ဘူးเนาะကျွန်တော် uncrate လုပ်လိုက်တော့ဒီ file ပြောင်းသွားတယ်ပေါ့နော်အဲ့တော့ဒီမှာ test.txt.cpt ကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာခုနကတော့ unlock user မရှိတော့နော်ဂျိုးသားသကားတွေပေါ်လာပြီပေါ့နော်ကျွန်တော်ဘာဒီမှလည်းမသိဘူးအဲ့ဒါဆိုရင်ကျွန်တော်တို့ကနည်းနည်းလေးတော့ပို့ပြီးတော့ save ဖြစ်တယ်လို့ပြောလို့ရရပါတော့ uncrate လုပ်တယ်ဆိုတာ define မှမဟုတ်နော်တခြား bare file မဆိုကျွန်တော်လုပ်လို့ရရပါတော့ကျွန်တော်ဒီမှာဟိုစာရေးတဲ့ file လုပ်ပြနေလို့စာရေးတဲ့ဟာကိုပဲလုပ်လို့ရတယ်မထင်နဲ့တခြားဘာမှမဆိုလုပ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကတခါရရင်ဘလို့ထားလဲဆိုတော့ကျွန်တော်ဆိုရင်အဲ့ဒီ Facebook ကတခါရရင်ကုတ်တွေပါတယ်မကြတော့သူရဲ့ဒီ recover တွေကုတ်တွေပါတယ်ကျွန်တော်တို့ကဒီ setting တွေကနေပြီးတော့ယူပြီးတော့တင်လာတာမျိုးရှိတယ်အဲ့လိုမျိုးကုတ်တွေကြရင်အဲဒီလိုမျိုးuncrate လောက်ထားတာပို့ပြီးတော့ကောင်းတယ်ဗောနော်နှမဆိုရင်ကျွန်တော်တို့ computer ကိုဖွင့်တော့လိုက်တဲ့ခါကျရင် favorite recovery တွေကုတ်ဆဲမှာကျွန်တော်တို့ code တွေကပေါ်တဲ့ခါကျရင် favorite ပါသွားနိုင်တယ်ကျွန်တော်ကတော့အဲ့လိုမျိုးလောက်ထားတယ်အရေးကြီးတဲ့ဒီ gmail recovery code တို့ favorite recovery code တို့ဆိုတာရှိတယ်ဗောနော်တခါကျရင်အဲ့လိုမျိုးဟို तू က password ဒီတောင်းပေမဲ့လည်းကုတ်မကြတာတဲ့အခါမျိုးတွေမှာဆိုအဲ့ဒါတွေနဲ့ပြင်ပြဝင်လို့ဗောနော်အရေးကြီးတဲ့ဟာလေးတွေဗောကိုယ့်ရဲ့အရေးကြီးတဲ့ဒီ password တွေပါတွေတိမ့်မယ်ဆိုရင် plain text နဲ့မတိမ့်မယ်ဒီလိုမျိုး uncrate လောက်ထားမယ်ဆိုရင်ပို့ပြီးတော့ save ဖြစ်တာဗောဟုတ်ပြီနော်အဲ့တော့ကျွန်တော်ဓာတ်ရေးကိုကျွန်တော်ကဖတ်လို့မရအောင်ဖတ်လို့မရဆိုတော့ကျွန်တော်ပြန်ဖတ်လို့ရအောင်ဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော် decrate ပြန်လုပ်ဖို့လိုတယ်အဲ့တော့
CCRY PD เนี่ยไปจูทะลุไหมที่คุยลงไหมตัว30พี่ใหญ่จะรู้ลงไหม5ก็ได้นะว่าจะรู้ที่คุยลงไหม5เทไปเลยไหมปัสสาวะใหญ่เทียมไหมปัสสาวะไม่ตีไม่เอาเนาะอ่ะมาจะรู้ปัสสาวะเช่าเทไปไหมป้าพี่มั้ยปักกันป้าพี่จะได้ไม่เพี้ยนเลยปัสสาวะมาแล้วตุ้มมาไม่เปียนเลยเนาะ Studio Sudo เอาล่ะตัวเนี่ย Degradation Key Down เนี่ยอ่ะก็ได้นะว่าจะรู้ปีได้แก่เลยอ่ะจะรู้ Anchor ลงมาปีได้แก่เลยหาไปเทียมอ่ะ1 2 3ไปเทียมแล้วแม้จะรู้ดิมาเช่าเทไปไหมมาเลยชิงหนูไม่เอาวะเนาะปะสาวะจรตีมายามเนาะไม่ตีหนูไม่เอาปีจ่ายอันนี้อ่ะเดี๋ยวจะเปลี่ยนคราดตาดิบาชื่อดิอย่างนั้นลวยกูเนี่ยก็ไม่รู้ตัวเนี่ย engaging algorithm นี่ปอมูดีพี่တော့อย่างคักแค่เลยวะเนาะโอเคถ้าบ่တော့จรดิมาแท้ไล่တော့มาเนาะ degradation key 1 2 3ตัวเนี่ยอํานแท้ไล่มั้ยมาแท้วะจรสิ้นปีวะเออเราก็เนาะตัวเราตัดไฟอ่ะนี่ตัดไฟเปลี่ยนผิดวะอีวะเนาะเออเราจรมากัดเนี่ยเปลี่ยนจริงมั้ยจร test dot test เนี่ย i love you lisaပြန်ပြီးတော့ထွက်လာပြီးဖြစ်ပါတယ်เนาะဒါမျိုးကျွန်တော်တို့က aggregation လုပ်လို့ရတယ်ပေါ့เนาะโอเคဒါပါပဲကျွန်တော်တို့အလဲကူဆုံးကျွန်တော် aggregate decrease လုပ်တယ်ပေါ့เนาะတခြား file တွေတခြား hard တွေကိုယ့်ဟာကိုစမ်းကြည့်ကြည့်ပေါ့เนาะကျွန်တော်ကတော့ဒီ video မှာတော့ဒီလောက်ပဲပြပြတာဖြစ်ပါတယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီမှာလေ့လာခဲ့တာကဘယ်လိုမျိုး file တစ် file ကိုအလဲကူဆုံး aggregate လုပ်မလဲ decrease လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပေးခဲ့တာဖြစ်ပါတယ်ဒီမှာသုံးပြသွားတာလဲကျွန်တော်တို့ Linux မှာသုံးပြသွားတာဖြစ်ပါတယ်တကယ်လို့မိတ်ဆွေက Linux Foundation လေ့လာခြင်းနဲ့ဆိုရင်ကျွန်တော်စီမှာLinux Foundation ဆိုတဲ့ class ရှိပါတယ်။တခြား class တွေဖြစ်တဲ့ Cyber Security class တွေ Facebook Service class တွေလည်းကျွန်တော်ထပ်ပြီးတော့ဖွင့်ထားပါတယ်။အဲတော့မိတ်ဆွေကဒီသင်တန်းတွေကိုစိတ်ဝင်စားလို့တက်ရောက်ချင်တယ်ဆိုရင်ကျွန်တော်ရဲ့ Facebook page မှာလာပြီးတော့အသေးစိတ်စုံစမ်းပေးမြင်နိုင်ပါတယ်။အဆုံးထိကြည့်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။နောက်တဲ့ video တွေမှာပြန်တွေ့ပါမယ်။